Syria နိုင်ငံအလဲပိုင်းမှာညအချိန်ဖြစ်ပွားခဲ့တဲ့ဒုံးကျည်နဲ့တိုက်ခိုက်ခံရမှုတွေကြောင့်အစိုးရထောက်ခံတဲ့တိုက်ခိုက်ရေးတမား26ဦးထပ်မံသေးသုံးခဲ့ပြီးအများစုဟာအီရန်နိုင်ငံသားတွေဖြစ်တယ်လို့စောင့်ကြည့်အဖွဲ့တစ်ဖွဲ့ကအေဘယ်လာ30ရက်နေ့မှာပြောကြားခဲ့ပါတယ်။အေဘယ်လာ29ရက်နေ့နှောင်းပိုင်းကဟာမားပြည်နယ်ရှိစစ်အခြေစိုက်စခန်းတစ်ခုဟာဒုံးကျည်တွေနဲ့တိုက်ခိုက်ခံခဲ့ရပြီးအဲ့ဒီတိုက်ခိုက်မှုဟာအစ္စရေယ်ကစစ်စင်ရေလွှတ်ဆောင်ခဲ့တဲ့လက္ခဏာမျိုးပဲဖြစ်တယ်လို့ဗြိတိန်အခြေစိုက် Syria လူ့အခွင့်အရေးစောင့်ကြည့်မှုအဖွဲ့ကပြောပါရစေ။ အရေးကြိုင်မှုကြောင့်ဆီးရီးယားနိုင်ငံသားလေးဦးအပါအဝင်တိုက်ခိုက်ရေးသမား26ဦးထပ်မံသေးသေဆုံးခဲ့ပြီးဆီးရီးယားစစ်တပ်ရဲ့တပ်မဟာ48အခြေစိုက်စခန်းကိုအဓိကပြင်းထန်တားကဒုံးကျည်နဲ့ပြစ်ခတ်ခဲ့တာဖြစ်တယ်လို့လည်း၎င်းအဖွဲ့ကပြောပါပါတယ်။ နောက်ထပ်သိဆုံးသူတွေကတော့နိုင်ငံသားတတ်ခိုက်တမားတွေဖြစ်ပြီးအများစုဟာအီရန်နိုင်ငံသားတွေဖြစ်တယ်လို့၎င်းအဖွဲ့ရဲ့ခေါင်းဆောင်ဖြစ်သူရော်မီအပ်ဒေရော်မန်ကဆိုပါတယ်။ဒါအပြင်ပြည်မဲ့ရဲ့သဘောတဘာဝကိုထောက်ဆပါကဣသရေရဲ့တိုက်ခိုက်မှုဖြစ်နိုင်ကြောင်းနဲ့ဂျေပြင်းမှာမြေပြင်ပြည့်ဒုံးကျည်တွေတင်စီထားတဲ့အလဘိုပြည်နယ်အနည်းရှိ latest scan တစ်ခုကိုလည်းဒုံးကျည်ထိမှန်ခဲ့တယ်လို့သူကဆက်လက်ပြောပါတယ်။ဆီးရီးယားနိုင်ငံပိုင်းမီဒီယာကကအဲ့ဒီတိုက်ခိုက်မှုကိုလောလောလတ်လတ်ရန်စကျူးကြံမှုအဖြစ်ပြည်တင်ရှုတ်ချခဲ့ပြီးဣသရေထောင်လိုင်းအကြီးအငယ် Israel ကကတော့အဲ့ဒီတိုက်ခိုက်မှုတွေကိုမတိရှိကြအောင်စစ်တပ်ရေဒီယိုကနေပြောကြားခဲ့ပါတယ်။တကယ်မဲ့လဲ Syria မှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေနဲ့မတူညီမှုဖြစ်စဉ်အလုံးဟာအဲ့ဒီနိုင်ငံမှာတပ်ဆွဲနေရယူမှုတွေအခိုင်အမာပြုတ်လုံနေတဲ့ Iran နိုင်ငံရဲ့ဂျိုးပန်းမှုတွေကြောင့်だဖြစ်ပြီး Israel အနေနဲ့ Syria နိုင်ငံမှာမြောက်ပိုင်းစစ်မျက်နှာဖွဲ့မှောင်ကိုခွင့်ပြုသွားမှာမဟုတ်ကြောင်းပြောဆိုခဲ့တယ်လို့သိရပါတယ်။ Avela 9ရက်နေ့ကလဲ Syria အလဲပိုင်း Horn Bình နဲ့ရှီ စေအခြေစားစကန်တကူအပြင်းထန်တိုက်ခိုက်ခံရတာကြောင့်အီရန်9ဥအပအဝင်တိုက်ပွဲဝင်14ဥထံမနေတည်ဆုံခဲ့ရပြီစီးရီးယားအဆူရနဲ့၎င်းရဲ့မဟာမိတ်အီရန်တို့ကတော့အဲ့ဒီတိုက်ခိုက်မှုဟာဣသရေရဲ့လက်ချက်ဖြစ်တယ်လို့ဆွဆဲထားပါတယ်ဣသရေကာကွယ်ရေးဝန်ကြီးအဗစ်ဒေါလီဘာမန်ကစီးရီးယားမှာဆေးရအခြေကုပ်ယူသွားမဲ့အီရန်ရဲ့ဘလိုโจဝမ်းမှုမျိုးကိုမစိုးပြတ်ပြေအောင်လုံဆောင်သွားမယ်လို့အခိုင်အမာပြောကြားခဲ့ပါဗါတယ်ဣသရေဝန်ကြီးချုပ်ဘက်ဂျမင်နေတန်ရာဟူ ਨੇ Dell Elvis မှာတွေ့ဆုံခဲ့တဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးမိုက်ပွန်ပေရိုကလည်းအရှိန်အဟုန်နဲ့ဒေတာကိုခြေလှမ်းပို့ကျူးစားနေတဲ့အီရန်ရဲ့ယူမန်ချက်ကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့တယ်လို့သိရပါပါတယ်။